မင်္ဂလာပါအားလုံးတွေ့ရတဲ့အတွက်ကျွန်တော်အယံဝမ်းသာပါတယ်ရန်ကုန်မြို့မှာဟောပြောပွဲတွေလည်းတိတ်ပြီးတော့လှုပ်လေးလှုပ်ထားမရှိပါဘူးရုပ်ရှင်မင်္ဂလာတရားကိုတွေ့ချင်လို့ရှင်တော့ဗီဒီယိုကားကားအောင်အနေနဲ့အနန္တိမန့်ဖြစ်တဲ့နုပညာရှင်တရားကိုတွေ့ရဖို့ဆိုတာလွယ်ပါတယ်ဆိုင်းဆရာတွေကိုတွေ့ရဖို့ဆိုတာနည်းနည်းခက်ကောင်းခက်ပါလိမ့်မယ်အခုကျွန်တော်တို့ဒီဟောပြောပွဲလာတာအကြီးတော်ရဲ့နောက်ပြီးတော့တကယ်နှိစီလာများနာမည်ကြီးနေတဲ့ဆရာချေဦးညိုနောက်ပြီးတော့ဗမာနိုင်ငံမှာအမတန်အပြောကောင်းတဲ့ခံယူချက်လည်းကောင်းပါတယ်ဆိုတဲ့ဆရာအောင်သိန်းဒီ၃ယောက်ကလည်းဆုံးမခတ်ပါတယ်အဲ့၃ယောက်နဲ့ကျွန်တော်တို့ဒီမြောက်ကလာအဖွဲ့တွေနဲ့တွေ့ရတာအလုံးပျော်ချမ်းမယ်လို့ထင်ပါတယ်ပျော်ကြလားမသိပါဘူးကျွန်တော်နိုင်ငံသားကတငယ်ချင်းတွေကအမြဲတမ်းပြောပါတယ်သူတို့စီမာလာနေပေါ့နော်သူတို့စီမာဆိုလို့ရှိရင်အကျမ်းပြောစရာကောင်းတဲ့အကြီးတော်ရဲ့မင်းနိုင်ငံသားကနေပြီးတော့စာရေးလို့ရှိရင်လည်းရနိုင်တာပဲအဲ့ဒီကနေပြီးတော့စာရေးဖို့မြန်မာနိုင်ငံမှာစာအုပ်ထုတ်ပေါ့နော်ငါတို့စီမာလာနေလို့ရှိရင်တော့ပူပြောစရာကောင်းတယ်ပေါ့သူတို့အမြဲတမ်းပြောတတ်ပါတယ်ကျွန်တော်ကသူတို့ကိုပြန်မေးတယ်မင်းတို့ဒီမှာအမြဲတမ်းပျော်ရှင်မှုရှိလားအာရှိတာဗောတဲ့ပါတီတွေကလပ်တွေနဲ့တို့ကအမြဲတမ်းပျော်နေရတာပဲတဲ့အဲ့နဲ့ကျွန်တော်သူတို့မေးကြည့်ပါတယ်မင်းတို့ဒီမှာ12လရာသီပွဲဆိုတာရှိလားမြန်မာနိုင်ငံမှာပဲမြန်မာလူမျိုးမှာပဲရှိပါတယ်12လလုံးပွဲရှိပါတယ်ပွဲတပွဲပွဲတော့ရှိပါတယ်နိုင်ငံသားတငယ်ချင်းတွေကအဲ့လို12လလုံးပွဲတော့မရှိပါဘူးတဲ့ပတ်စံရှိလို့ရှင်မင်းပျော်ချင်ပျော်လို့ရတဲ့အဲ့ကလပ်တွေပါတီတွေဆိုတာတော့အမြဲတမ်းရှိပါတယ်တဲ့။ Okay အဲ့ဒီ ठी ကိုရသေးတယ်။အေးမင်းတို့ဒီမှာနေ့စဉ်ပျော်ရှင်မှုရောရှိလား။တငယ်ချင်းရဲ့နေ့စဉ်ပျော်ရှင်မှုဆိုတာတော့ပတ်စံရှိတဲ့လူတွေအတွက်ကတော့ရှိပါတယ်တဲ့။မင်းကပတ်စံရှိလို့ရှင်ကလပ်တွေသွားလို့ရတယ် KTV သွားလို့ရတယ်။ Oh ပါတီတွေသွားလို့ရတယ်။နေ့စဉ်ပျော်ရှင်မှုကလည်းမင်းဖန်တီမင်းမှာပတ်စံရှိတဲ့အပေါ်မှာဖန်တီးလို့ရပါတယ်တဲ့အကယ်၍ငါမှပစံမရှိရောမင်းတို့ကအဲ့ဒီပျော်ရှင်မှုမျိုးဖန်တီးပြီးနိုင်မလားဆိုတော့တကယ်ချင်းတွေကပြန်ပြောတယ်တကယ်ချင်းရဲ့ကဘာမှာတော့မရှိဘူးတဲ့ငွေမရှိရင်ဘယ်နေရာမှာပျော်စရာမကောင်းပါဘူးတဲ့ငွေရှိမှပျော်စရာရှိတာပါတဲ့အေးဒုနိုင်ငံမှာငွေမရှိလဲပျော်စရာကောင်းတယ်9မိနစ်တကြိမ်ပျော်နေရတယ်လို့ဘာဖြစ်လို့လဲဆိုတာစဉ်းစားကြည့်လေမိလာလဲပျော်ရတာလန်ကလေးများပြင်မင်းမဲ့တဲ့ဟုတ်သည်ရှိမဟုတ်သည်ရှိပျော်ရတာပဲအခုတော့အားလုံးပူပျော်ရပါတယ်နိုင်ငံတော်အသိကြီးဖြစ်သွားပြီပျော်ရတာကျွန်တော်ဟောပြောပွဲတွေကိုသိပြီးတော့ live ပြောလို့မရှိပါဘူးဒါပေမဲ့အခုကတော့ကိုယ်နာလည်းနီးတယ်ဒီရန်ကုန်ပြည်သက်တွေနဲ့တွေ့လို့ကျွန်တော်ကလာပြီးတော့ပြောတာပါကျွန်တော်ဟောပြောပွဲသွားမဲ့ဆိုတော့အင်ကြီးတွေပါလေလဲတော့ကျွန်တော်အမေကမေးပါတယ်ဟဲ့နေပဲသွားမလဲကျွန်တော်ပြောပါတယ်မြောက်ကလာမှာဟောပြောပွဲရှိတယ်ဟောပြောပွဲတော့သွားပြောမယ်ဆိုတော့အမေကဟဲ့လေဘာလို့သွားပြောမှာလဲငါတို့အမျိုးမာတယ်လူရှိသူရှိမှာစကားပြောကောင်းတာတယောက်မှမရှိဘူးတဲ့ပြီးတော့သူပြောသေးတယ်နင်းကစကားတော့လေးလုံးပွဲအောင်မပြောတတ်ပဲနဲ့လူရှိသူရှိဘာသွားပြောမှာလဲအဲ့ဒါကျွန်တော်သူ့ပြန်ပြောတာပေါ့အမေရဲ့ကျွန်တော်လဲဇာတ်ရေးဆရာဖြစ်နေပြီဆိုတော့စကားလေးတော့ပြောတတ်မယ်ထင်တာပဲဆိုတော့အမေကကျွန်တော်ပြောတယ်ဟဲ့တော့မပြောနဲ့တို့အမျိုးမာလူရှိသူရှိစကားပြောကောင်းတာတယောက်မှမရှိဘူးတဲ့ကျွန်တော်ဆက်ပြီးတော့ပြောပြပါမယ်အကယ်၍ကျွန်တော်ပြောမှဆိုမှရှိရင်ကျွန်တော်အပြစ်မတင်ပါနဲ့အမိပြောတဲ့အတိုင်းပါပဲမျိုးရိုးရှိပါတယ်လူရှိသူရှိစကားပြောမကောင်းဘူးဆိုတဲ့မျိုးရိုးပါအဲ့တော့အပြစ်တင်ခြင်းမျိုးရိုးသာအပြစ်တင်ပေးပါဥဒရီတီအောင်မြင်တယ်
အောင်မြင်မှာပေါ့ तू อ่ะဘေလူဝထက်သွားညီဘေလူဝသွားတော့မညီဘူးအဲ့လိုရုပ်အဆိုးဆုံးကောင်ကျွန်တော်ကတင်းရိုက်တာရုပ်ရှင်ရိုက်ရုပ်ရှင်ရိုက်တော့အာပထမပိုင်းတော့ကျွန်တော်တို့ဒီရန်ကုန်မှာဆိုလို့ရှိရင်ရုပ်ရှင်ရိုက်မှာရုပ်ရှင်ကာတကာကိုတင်မှာဆိုလို့ရှိရင်တမနာကနေပြီးတော့မင်းသားကိုကြည့်ပါတယ်သူကပရိသတ်အလုံးစိတ်ဝင်စားမှရန်ကုန်မြို့မှာယုံပေးတင်ပါတယ်အဲ့တော့ဘေလူဝလို့ကောင်းမျိုးဘသူကစိတ်ဝင်စားမှလဲဘသူမှစိတ်ဝင်စားဒါမဲ့ကျွန်တော်ဇက်ရဲ့ကောင်းမှုကျန်တဲ့ပတ်မှုမှုကောင်းမှုနဲ့ကျွန်တော်တို့အဲ့ကတမနာမှာတင်ဝင်ရပါတယ်ဝင်ငွေစံချိန်လည်းချိုးခဲ့ပါတယ်ကျွန်တော်လည်းအဲ့လိုမျိုးပေါ့ pressure မှာမင်းသားတွေချီးကိုပဲကျွန်တော်တို့အပတ်စဉ်ပြနေရပါတယ်ဒီကားဘာကားမို့လို့လဲဘာကောင်းလို့လဲဆိုပြီးတော့ပြပါတကယ်ပြတဲ့အချိန်မှာလဲဝင်ငွေစံချိန်ချိုးတယ်ချိုးတော့ကျွန်တော်ကတိတ်ပြီးတော့ဂုံယူတယ်အဘလူးဇက်ကဝါရှိအနောက်မှာထားဝတ္ထုစံညုံအကြည့်တော်လीနည်းနည်းမှမဟုတ်တာကျွန်တော်အရှိမမတက်ရဓာတ်ပုံနေအရိုက်ခံအာဟိုပရိသတ်ကတော့သိတဲ့အတိုင်းပဲဟိုမင်းသားလာကြည့်လို့ရှိရင်ဟဲ့လွင်မိုးကြီးတော့ဟဲ့ကျော်သူကြီးတော့အာဘေလူဝလေးတော့ဟဲ့ဘေလူဝလေးချစ်စရာလေးဖြစ်နေတာကျွန်တော်ကြတော့တရားဥမာမသိဘူးအာကိုကလည်းဘယ်ရမလဲကိုဝရှိကိုအနောက်ကခံပြီးတော့ဓာတ်ပုံနေအရိုက်ခံအာတတော်လေးကြတော့ကျွန်တော်စိတ်ဝင်စားတဲ့အတော်ကြီးတရားဟာတပြည့်ပြည့်ချင်းကပ်ပြည့်ပြည့်ချင်းသူကပ်ကဲလာပြီးတော့တော်တော်လေးအနာရောက်တော့မှဘသူမှမကြားစီခြင်းနဲ့လေးတံမျိုးနဲ့ကျွန်တော်မေးတယ်အကြီးတော်အကြီးတော်နဲ့နာမည်ကြီးနေတာကြာပြီတဲ့ဘာလုပ်တာလဲဟင်းတဲ့ဟောကိုယ့်ဆက်ကောင်သူလာကြည့်တာအကြီးတော်အကြီးတော်နဲ့နာမည်ကြီးနေတာကြာပြီဘာလုပ်တာလဲလဲဟင်းဆိုတော့ကျွန်တော်လည်းဘာပြောအောင်မှမသိအဲ့နဲ့ကိုကလည်းရွေးကျင်တာနဲ့နိုင်ပြင်တာလို့မမီးတည်းအဲ့တော့မှအဲ့အတော်ကြီးမျက်လို့အယောင်လက်ပြီးတော့ကြားဘူးတယ်အကြီးတော်နိုင်ကြီးပြင်ဆိုင်နာမည်ကြီးပဲနိုင်ကြီးပြဲ့လာပြင်ဦးမှာအလိုပါပဲကျွန်တော်ပထမဆုံးဟိုကိုကိုကိုမိတ်ဆက်တာပါပထမဆုံးဟောပြောပွဲပို့ဆိုးပါကျွန်တော်လာဖိတ်တဲ့လူကအကြီးတော်ရဲ့ဘာမှဘာလို့မှမသိဘူးနိုင်ပြန်တယ်လို့သူထင်လားမသိပါဘူးလိုက်ခဲ့ပါတဲ့ငါတို့နေမှာဟောပြောပွဲလေးလှုပ်ချင်လို့တဲ့အဲ့ခက်ကနာမည်ကြီးနေတဲ့ခြားအဆူတော်တွေရှိတယ်ခြားအဆူတော်တွေဆိုလို့ရှိရင်ပတ်စံအများကြီးပြီးရမှာ哦အကြီးတော်ကျတော့စိုက်ကောင်နဲ့ခေါ်လဲလိုက်တယ်အဲ့အဲ့လိုသတင်းကြီးနေလားမသိဘူးလားဖိတ်တယ်အဲ့နဲ့သူ့ကျွန်တော်အတန်တန်ညင်းပါတယ်ကျွန်တော်စကားမပြောတတ်ဘူးလူရှိသူရှိစကားမပြောတတ်ဘူးကျွန်တော်မျိုးရိုးကစကားမပြောတတ်တာအဲ့တော့မလိုက်ပြစီနဲ့ဆိုတော့လိုက်ခဲ့ပါကြည်တော်ရဲ့ခမရလိုက်ခဲ့ရင်အစဉ်ပြေပါ ਈ ဘာ ਈ ဆိုတော့ဝနပြောတယ်လို့ပဲကျွန်တော်အမတန်အညာလွယ်တာရုပ်သာကျန်တာကျန်တာအပုတ်အညာလွယ်တယ်အဲ့နဲ့လိုက်ခဲ့မယ်ဆိုပြီးတော့အမပန်ကတိခံပြီးတော့သူ့ပြန်လှုပ်လိုက်တယ်ကျွန်တော်အနောက်ကနေယထာတတန်ကာတတန်နဲ့လိုက်ရတယ်သူတို့ရွာကိုရောက်တဲ့အချိန်မှာကျွန်တော်မိသွေးကားပေါ်မှာရောင်းတယ်လူလည်းအတော်မဲတူးနေပြီကိုရုပ်တော့ကိုမမှတ်မိတော့ကားပေါ်အဆင်းတော့လာကြူတဲ့လူကနောက်တယောက်ဖြစ်နေတယ်ကျွန်တော်လာဖိတ်တဲ့လူမဟုတ်သူကလည်းအမတန်ယဉ်ကျေးပါတယ်ကျွန်တော်အင်ကြီးကြွကြည့်နေကျွန်တော်မြင်လာကျွန်တော်ကားပေါ်အဆင်းလာတာမြင်လာနဲ့ဟဲ့အောင်နဲ့မင်းလာစာရေးဆရာအချင်းတွေကတော့ကောင်းနေပြီအာကျွန်တော်တို့ဟောပြောပွဲသွားတဲ့ထုံးစံပေါ့ကျွန်တော်တို့အလုပ်ကိုကျွန်တော်တို့လောက်ရမှာဆိုတာသိတယ်အဲ့ဒါနဲ့ကျွန်တော်ဟုတ်ပါရဲ့ကျွန်တော်ဇာယီဆရာအကြီးတော်ပါခမရဆိုတော့ तू ကခေါင်းညှိပ်ပြီးတော့အေးတယ်ဒီရွာမှာကျွန်တော်နဲ့ပြောတတ်တာငါတယောက်ပဲရှိတယ်ဆိုလိုတာ तू အရင်ကြီးဆုံးပဲတရွာလုံးမှာကျွန်တော်နဲ့ပြောတတ်တာ तू တယောက်ပဲရှိတယ် तू အရင်ကြီးဆုံးပဲအော်အော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့ तू ကဘေးနားမှာငုတ်တုတ်ထိုင်နေတဲ့ဆောင်းတွင်းကြီးလုံကြီးတထဲပါတယ်ခေါင်းမှာလုံကြီးတထဲပတ်တာတယ်အဲ့လူကငုတ်တုတ်ထိုင်အဲ့လူကသူခြေမနဲ့ကလော်ဖျောင်းတကြီးရနှုတ်ဆက်လဲလေတယ်ဒါစာရေးဆရာအကြီးရောသူခြေမနဲ့ကလော်တာတကြီးအဲ့ဒါ
ကျွန်တော်လဲကျွန်တော်အခြေအနေကျွန်တော်တော်တော်တပေါက်ပေါက်သွားပါပြီဒါမဲ့ကျွန်တော်စိတ်မနာပါဘူးဟောပြောပွဲထုံးစံတိုင်းကျွန်တော်ရောက်တဲ့နေရာမှာသွားပြီးတော့စကားပြောပြရမယ်ဘာမဲ့အဲ့ဒါကိုကျွန်တော်သိပါတယ်အဲ့နဲ့ကျွန်တော်ဟောပြောပွဲကိုသွားပါတယ်သွားပြီးတော့အဲ့ဒီဟောပြောပွဲမဲ့ခမ်းမကိုရောက်ပါရောက်တော့အဲ့ဒီမှာကျွန်တော်ကတော့ဆရာပြေစမန်ဒီရိုင်းမိတ်ဆက်ပေးတယ်လို့ကျွန်တော်မိတ
तू मती रहा सकलों सोलो चेंदा हो दें ठेठे पियो उमा चना बोलो वा टॉयलेट तो अच्छे ने सोलो चें श्यामा ये चना टॉयलेट ले तो अच्छे लो ब्लू तो आम श्याये हो दें तो आवी हो दें चोबी हो दें कोई याव भी बेदें चोबी बेदें कोई आम चना मती ऐठी ले चना सही मना दी बा อ่าหอบยกไว้มะซะไงมาจนเราดิโลถ่ายตะโลบ่กอกงลีดิฉ่าดาวาเรไอ้กอกงมาถ่ายเนี่ยตูเนี่ยจนเราเนี่ยจ้ามากอกงตะคงฉ่าเรอ้าวตูอ่ะจนเราไม่คู่ดิโลเลยกัดไปแล้วเผียวเลยช่าเลยช่าหูเตียนจม้าหูเตียนผิดาอะตอวีบาเรจ้ามากอกงตะคงฉ่าดาวาเรด้วยจนเราหูเตียนตูหูเตียน เบโหเตนเนี่ยเบโหเตนมาที่เสียจ้องไม่สิบ่จนเราแลตีจาเสร็จบ่เสร็จတော့บ่มาไม่ตุยหมูเสียมาบาเปล่าละเห็นซะเสียอะไรอ้าวกูงุ้มจี้บ่อะไอ้เหรออหมูอ่ะโบจี้เด้จนเรางุ้มไม่จี้เหยอตั้วกูไม่ลงน่ะว่ะอํานาจเนาะบ่มาไม่ใส่หมองนอกต่อมาบ่มาไม่หูจนเราพะนัดเลยอ่ะตู้พะนัดบ่ตั้วเต็นน่ะล่ะ ตอพนัสสุเรวอหาราโหไม่ต้องตัดแต่ด้วยเสียหูเตียนจม้าหูเตียนผิดาเรจ้าเรตะมุยไอ้ที่แหละจนเราสิทธิ์มนาบ่ฮอบอกว่าดงซันไดกุนาเสียปิสมันดิยันจนเราอัจฉญาตะลุเป็ดตัวอ่ะจัญญาไว้บ่าเรสีตนากางๆเนี่ยเบี้ยนี่ยะนี่จั่วลาจาเรหูเตียนล่ะปริตัจีศีลฮอโกลาจีเรปริตัจเบเตียนล่ะเลยจนเราไม่ติด ထားလိုက်ဟိုယခုဆက်လက်ပြီးဟောပြောပေးမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်္ဝတ္ထုတွေရေးပြီးနာမည်ကြီးနေအော်ကိုယ်လည်းပြန်စဉ်းစားတော့ငါဘယ်သင်္ဝတ္ထုရေးပြီးနာမည်ကြီးမိမှာဟောမသိတာအဲ့ဒီလဲကျွန်တော်စိတ်မနာပါစိတ်ကအမတန်နာခဲပါယခုဆက်လက်ပြီးဟောပြောမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်္ဝတ္ထုတွေရေးပြီးနာမည်ကြီးနေတဲ့ สายเสียอดอจีဖြစ်ပါตั้วยอพุ้งปัญญาตะบาจอกลงหยาปยาตั้วไอ้ที่แหละใส่มนาดิงนะจนเราเนี่ยเปลือได้ลูกอ่ะจนเราญัณหาจี้ไล่เปลี่ยนงุจี้ไล่ญัณหาจี้ไล่เปลี่ยนงุจี้ไล่ลงนะกูแล้วเนเน่တော့ชูรุชะนั่นတော့ผิดล่ะเลยจ้ะอันไหนกูก็เลย โอ้เสร็จปิดลงไปแล้วขะเหมจนอะเย็นเนาะอภูยิ่มั่นน่ะล่ะหมอล่ะอะกุลุงเหงเลีถิ่นโหลขะเหมอั้นออเนี่ยล่ะหมอล่ะตัวจนเราญัณหาจี้หุบเม้งอ่ะอสอภูยิ่ถิ่นน่ะล่ะหมั่นเลยแต่แม้อภวายิ่ผิดน่ะโหลอั้นออเนี่ยล่ะตุตะตะมาแล้วมุ้งเส้นน่ะอภวายิ่ดีเดียวเหมือนมูบ่ อันนั้นจนเราซิมบอลตัดไปเลยหอบเยอะไปซิมบอลตัดไปซาติหอบเยอะไปหอบเยอะแล้วจนเราอกกูยีจี้တော့อารมณ์ปองณเส้นเนี่ย200ดีๆสิไปตายนาวุส่งเนี่ยจนเราอกกูงี้นะจ้ะอาชีพมาคลีนักกองจွန်းโทเลยตรุอฉินจินเต็นเนี่ยบัดเต็นเนี่ยปะลูวายจนเราไปแห่ไปเต็นเนี่ยบัด อันนั้นจนเราเลยบ่าပြောมาไม่ดีอ่ะจนเราโหหาตาตะคู่หอเปียวไว้มาหอเปียวไว้ถုံးซันอ่ะจนเราหาตาตะคู่เปียวป่ะตะหยอกมาไม่ยีกูเปียวลงไม่ยีတော့กูอ่ะบ่าแซ่เปียวมาไม่ดีอ่ะจองตองๆเนี่ยจิไอ้ไอ้แท้ปูกาวเนี่ยหาตาจนเราหาตาตะมาป่ะไอ้ปูกาวเนี่ยหาตาตะคู่ทับเปียวป่ะตะหยอกมาไม่ยีไม่ยีတော့กูแลบ่าลุโลเลวมาไม่ดีซิมมาจองตองๆเนี่ยโหจี้ดีจิไอ้ตรงมาจนเราเนี่ยเปียวได้หลูอ่ะถ่าอยู่တော့
hang siara, maybe you're in a bureau, did you have a mazagana letter? They want to see you. Bamazagana letter, general Biogong, Biolida. Janagon, Janeluria, general Jongjibo. I see a clean account or Johnny too. Through Chinjin, then a Balu Halusian, the Nobel Levy, then a but. Taro Lee Jalare, a changer, another I Tammy Yinsane, a toy, the Timakana, a tag. Hey, I go, Beroka Yamale. General Pabio, Mamati. I am a general general net, Yota Deluia, Taro. Hare. Diaro, Cabiare poem ho, leader, delivers a cabione rare. Pioro, my adoya, dutameo, pagane, jimpian, shavro, asia, geno, trenepan, nide, nakao, goga, sebro, head, neighbor to Dina Macau, yeah. Geno, Dina Cabiama mobile, Jubio Raro. อ่าอีเซียเรียบิรจนพออาจารย์จนเนเน่เปาะเปาะซี้วนซามาลุเทมมาจองเงงเรียจ้ํามาอีอําดันชูจาบาชูจาเรเปียงจนมวยเรเนี่ยกะมิบันนะบากองเส้นเนเน่เนี่ยเปาะอะไอ้โหปลุเปียวมาจนจองมณีเกินเฉิงที่โกอเมเรซี้ยุมาบะตัดเนียบา ကျွန်တော်อ่ะอัตตตรจีเดอะทีโอคันญัญญะหลูเดียวป่ะကျွန်တော်ญ่าอาจารย์จองเนี่ยကျွန်တော်อภีเนี่ยแหละเนเน่တော့ไซมเมทินเลยကျွန်တော်อภีอ่ะแหละคันญัญญะหลูป่ะเวตัวอ่ะวนันกองผิดจินเนี่ยวนันเดียวป่ะตัวเป็นเส้นอยู่ได้เฉยที่คว้นเตยมาไม่อยู่ปูลูกตัวจ้วยจ่อป่ะอภีอ่ะอลุမျိုးနေခဲ့တဲ့လူป่ะ အစိုးရအရာရှိမင်းများကဘယ်တော့မှမြို့မှာမထားပါဘူးမင်းဝန်ထမ်းကောင်းဖြစ်ခြင်းတောမှာတန်းနေစုပြီးတော့တောပဲအမြဲပို့ပါအဲ့တော့အဖေဝန်ထမ်းကောင်းဖြစ်ခြင်းတာနဲ့ကျွန်တော်တို့ကအမြဲတမ်းတောမှာပဲနေရပါအဖေဝန်ထမ်းကောင်းသိဖြစ်ခြင်းနဲ့ခါကြတော့သူကအချိန်နေပါတယ်ဆိုအမြဲအတိအကျလုပ်တတ်ပါရှင်းနိုင်ချိန်နဲ့အလုပ်တစ်ခုသူအမြဲတမ်းရှင်းနိုင်ရောင်းတော့တတ်ပါတယ် 9 minutes မဆိုး9 minutes နောက်မကြောက်အမြဲတမ်းအချိန်အတိကျလုပ်တတ်ပါတယ်ဆောရီကျွန်တော်အဖေရဲ့အချိန်အတိကျဖို့ဒီလိုပြောပြရင်သိမှာမဟုတ်ပါဘူးကျွန်တော်ညီကိုမောင်နှမခုနှစ်ယောက်နဲ့ပြောပြပါမယ်အားလုံးမွေးလိုက်တာခုနှစ်ယောက်နှစ်နှစ်ချာတယောက်ပဲအဖေအချိန်မမအောင် ดาวอภีเนี่ยอมีเนี่ยไม่เตะลูกไม่เตะลูกคนเดียวมวยเหรอเตะเนี่ยเตะปลายเนี่ยเราไล่ก็ออกมาไม่ดูอะลุမျိုးบ่เนาะโอ้โหเจนเราอกูเจนเรานี่แหละตอยอดสุพี่แกตะคอกก็เจนเราเปลี่ยนหยอดป่ะอะเย็นเนาะอะแน่หยอดเนี่ยมีลูกပြောป่ะคะเลตะกงนั้นก็อกูเราอญูหยองเนี่ยมีล่ะไม่ดี นั่นเองรอดีบักก็ลาไปบ่โหอมายี้รอบ่ฮู้บ่เออนั้นๆเลยรอญูล่ะอะตังเงินจีนเนี่ยแหละยังต้ายมาเว้ยจนเราย่อดต่อเราไอ้มาตังเงินจีนเนี่ยนะส่งจ้าเรสกาฤทธิ์เปียวจ้าเราไอ้มาตังเงินจีนเตี่ยวก็เปียวบ่าเรตังเงินจีนเนี่ยนะโหบักย่อมาอลุลุลุเรจุ้ยดาตึกกองน่ะเว้ยเด้บาฤทธิ์จุ้ยแล้วซะไอซ์คินนี่จุ้ยเด้จนเรานาเรมาจาบุนี่จาบ่าเว้ยไอซ์คินซะไอซ์ครีมโหตูเปียวได้หาจนเรานาเรมาจาบุนี่จาบ่าเว้ย ไอ้สกินนี่จุ้ยเลยซะจนไอ้ตู้เนี่ยยောက်ตัวတော့จนไอ้ห่าวยกเนี่ยคั่วช้าลงไม่อยากไม่อยากတော့อะถ้านอกเป็ดกูจนไม่เด้จนเนี่ยติดอยู่ไทยเนี่ยติดอ่ะไอ้สกินลูกเปล่าอ่ะบาเลยสรอนอกตังเงินจีนติดอยากก็เปล่าอ่ะเด้ดิก็บูลูเปล่าเสร็จน่ะไอ้สกินซะบ้าหมูเปล่าพาลูเราเปล่าอ่ะโหไอ้สกินเนี่ยพาลูเราอวยพี่นี่เปล่าอ่ะเนี่ยกูอ่ะกูไปส่งสารเนาะมาสิเปล่าโหไปอยู่อ่ะตั้วส่งสารเนาะบ้ามาหมู อะไรอหลุมันไต่ไล่ตาสัปปะกลิ่นอะเราที่ไม่ติอยู่
ကိုစားခြင်းနဲ့အကောင်ကိုမွေးတယ်ကိုစားခြင်းနဲ့အပင်ကိုစိုက်တယ်အရွာကရင်ကြီးများအကောင်ကြီးမဲ့စလို့ချင်းဝက်ကိုဝက်စာကြွေးတာတော့ရိုးရိုးကြွေးတာမဟုတ်ကြောတက်ပြီးတော့ဟက်ကောင်ကြီးစားတာနင်းစားလို့ငါစိတ်မဆိုးစားအေးငါနင်းပြန်စားရင်လည်းနင်းစိတ်မဆိုးအောင်ကျွန်တော်များတို့ကောင်ရောက်ပါတယ်ခုနဆရာသမားများကြွေးပါတယ်အလူကြောင်းတော့ ကိတ်ကောင်းမှာဒါမဲ့ကြောတက်ပြီးတော့အကြီးတော်ကြီးစားတာကျွန်တော်ကိုကျွန်တော်ရွာဝက်ကြီးလိုပဲပြေးမြင့်ပါအလူအိမ်လောက်တာအလူလောက်တာဘလောက်ကြီးကျယ်လဲဆိုတရွာလုံးမိကိုတိတ်အလူရှင်ကိုကျွန်တော်သိချင်တယ်ကလေးဘွားကိုကလေးလေးငငယ်လေးရောက်အလူရှင်ကိုလိုက်ရှာကိုနီကိုဟန်နဲ့ရှာလားဘလို့မရှာမတွေ့အဲ့မှာလူတယောက်ကိုကျွန်တော်တွေ့ တရင်လိုခေါ်ရင်တင်တိုင်းပေါ့ဒီဘက်မှာဟိုစောင်းလိုဟာကြီးတစ်ခုချုပ်နားတဲ့ဒီမှာထုံးနားတဲ့အထုံးကြီးနဲ့အဲ့ဒီလူကိုတွေ့လို့ရှင်သမင်းစားပြီးတဲ့လူတန်းသူ့ရဲ့တင်တိုင်းကြီးကိုကန်ရတယ်နှခမ်းနဲ့နမ်းရတယ်ပြီးတော့မှအလှူကထွက်ကျွန်တော်အဲ့ဒီလူကြီးသိတ်သဘောကြငငယ်စဉ်တည်းကသိတ်သဘောကြတော့အဲ့ဒီလူကြီးငါသမင်းစားပြီးလို့ရှင်လားအဲ့ဒီလူကြီးတော့နှုတ်ဆက်ဖြစ်အောင်နှုတ်
ချစ်လူခင်ပေါ်တဲ့လူနောက်တော့ကျွန်တော်ရုပ်တရက်မကတ်ရဲဘူးမကတ်ရဲတော်တော်လေးကြာတယ်သူ့နာမှာကျွန်တော်ရစ်တီရစ်တီလောက်တယ်လောက်ပြီးတော့မှတတော်ကြာတော့မှအဲ့လူကြီးကကျွန်တော်သတိထားမိတယ်သတိထားမိတော့ဟဲ့အောင်မင်းလက်တော့မှာလားပါဇက်တော့မှာလားဘာပြောတော့လက်တော့မှာဖြင့်တော့ပါဇက်တော့မှာဖြင့်တော့အမှန်တော့သူကလူချင်းလူကင်ပေါ်တာမဟုတ်ဒီအခုလို့ပဝါကိုတစပွဲတစ်ခုမချပေးနိုင်တဲ့အတွက်သူကလက်တော့ဘဝကြီးကိုစောင်ကြီးကိုလက်တော့ဘဝလုပ်ပြီးတော့အလူအိမ်ပတ်တယ်တွေ့တဲ့လူတိုင်းကသူ့ကိုလက်တွေတုပ်ပါးစပ်တွေတုပ်ဟောဒီလူချင်းကြီးအမတသဘောကောင်းလို့လူချင်းလူကင်ပေါ်လို့တုံဆက်နေကြတာမှတ်တာမဟုတ်သူကလက်တော့ဘွာနောက်ကျွန်တော်ငယ်စဉ်မှာအဟိုကျွန်တော်ဟိုအဲကလေးတို့ကနိုင်နေပြီတော့ကျွန်တော်တို့ဒီအဝေးပြေးကားတွေလိုပါပဲကျွန်တော်တို့ဒီတိုင်းတက်လာတော့အဝေးပြေးကားတွေရဲ့ထုံးစံအတိုင်းမှာကျွန်တော်ရဲ့ကျွန်တော်ညီရဲ့ကျွန်တော်အဖေရဲ့အာကျွန်တော်ညီဆိုတော့2009မှာအကယ်ဒမီရပါတယ်ဒီယာမိုဇာဇော်ဂကနေဒီနဲ့အာနောက်ခံတေဂီတာနဲ့ရသူကလည်းဒီចောင်းနေသေးတဲ့အရွယ်3-4နှစ်ကျွန်တော်ကចောင်းနေတဲ့အရွယ်သူငယ်စန်းအရိယာနေပြီးတော့တက်လာတော့အဲ့ကားကအဲ့နေရာတစ်ခုမှာနားတာဗောထုံးစံအတိုင်းအဝေးပြေးကားရဲ့ထုံးစံအတိုင်းနားတာနားတော့ကျွန်တော်အဖေကမှားတယ်ဒါဟောဒီသပွဲဝိုင်းမှာလာချတာမှန်သမျှစားဘာတစ်ခုမှမချမ်းသာနဲ့အဖေရှင်းမယ်โอเคကျွန်တော်ကမစားနိုင်ဘူးအဲ့ကျွန်တော်အဖေအနောက်ကိုလိုက်သွားတွားလက်ကိုလိုက်သွားကျွန်တော်ညီကိုမှားလိုက်တယ်မမဒီချဒီမလာချတဲ့ဟာမှန်သမျှအကုန်စပစ်ဘာတစ်ခုမှမထားဘူးကျွန်တော်ညီကလည်းတာဝန်ကြီးတယ်ကျွန်တော်ပြန်ထွက်လာတဲ့အချိန်မှာတကောဝါဇပွဲပေါ်ကြီးတော့ဘာမှမတွေ့ဘူးဘာဝါနေမှလည်းမသိအဲ့နဲ့ကျွန်တော်ညီကိုကျွန်တော်မေးတယ်မမဘာဝါနော်မသိမသိဘူးဆိုတော့ကျွန်တော်ကဘာဝါနေမှမသိဘူးဇပွဲဘုံမှလည်းဘာမှမတွေ့တော့ဘလူပြောမှလည်းမသိအဲ့ဒါနဲ့ဟဲ့အရာသာဘလူနေအီတတီနဲ့မွေတတီအီတတီနဲ့မွေတတီတခါမှမစားဘူးအကွာသူ့အားကြဒီကောင်တော့သူမေ့အဲ့တော့သူဝါအခဏနေကြတော့ကျွန်တော်လည်းဘာမှဆက်မမေ့ခဏနေကြတော့ကျွန်တော်အဖေထွက်လာအဲ့လိုပဲကျွန်တော်မြင်တယ်လို့ပဲမြင်တယ်မမဘာဝါနေမသိအရာသာဘလို့နေလဲအတတီနဲ့မွေတတီကျွန်တော်အဖေကမသိငါလို့ပြန်ပြန်မင်းပါဝါနေလဲဆိုဆွဲထုတ်လိုက်တော့စနိုးတာဝါကြီးတော်ဒီဝေးပြကားလေးရထုံးစံအတိုင်းတော့စနိုးတာဝါအရင်ချတာလာချတာအကုန်ဝါဆိုတော့ကျွန်တော်ညာဝါနေအဲ့တော့โอเคကျွန်တော်ရဲ့ဟိုမူလပိုင်းအာကျွန်တော်ရဲ့ဟိုငယ်ဘဝအကြောင်းပြန်ပြောမယ်ကျွန်တော်ငငယ်လေးတအားချူချပါတယ်ဒီလိုအကောင်ကြီးလာတာတော့အံ့ဩစရာကောင်းပါ
damage jano kan kaung ma mula ne chang tet de a chein a sa pi lo jano a yan kan kaung ma ai kan kaung nyin yo jano tat ma mi ba ba pye lo le so mula dan a ni pi lo le dan thi yo jano nit chin ba aung bu ba aung ma bo sa mu sa mi bwe ma ma sit da nga dan ga ni pi lo ai a that pai ngo jano a aung ma jan naw ba Nanit the dan, don't need the dan, General Capchipi Almaro. Janeba da Yama, the armor two chumbo, Dinta ba da Yama, the get Josema Chippa. General Samwebchi get it, the Dama, Dinta Namatabu with Kam Yawu. Namalo Yaluce, General T. Pot the Lago Biova Nara and Dudia Nima Nara and Dudia Nima Satan Lu, Baluma Mate, General, appear Jusian Tava. I kick a gulu Jusini, whiny Borariz Ramshiba, a dance on him, Aunjarawa. Dame Satan Baluma Mate, General, appear Jusian Tava. The law is Java. Jusian Sia, Mu, appeal Labian Abba. Anna appear Mirabo Sia, Babylon Labian Adale. Mabiojin on Sia, Piana, Korawa, General Jusian Gale, Majubao. Mu, Sia Sadina, Digon Majilola. Gide Sia. Mabidun, Gino, Tainginera. The appear Tamir, Digon. Janet Lurio, Shausa, Shausone Lola, Elu Lemhoba, Sia, Payasia, Chendio, Janada, Nihinida. So, Abia Bahama, Oza, Bahama Biosiam, Sio, Arasulusian, Siaga, Babilo, Digon, Jusin Labian, the Jusin Labian Toda, Sia, Sinadi, Sia, Payasia, Chendio, Dilo, Nebidunga, Janovo, Tangini, Sia, Pian Miro, Digon, Taloma, Matabu, Sia. Ayo, digong yaluna, Janet Jonazi, Gudal Lucien, General Dijua, Pyong Piama, Sia. Ayo, Siadao, Jusian Pian Toleba, Siazura, Labian Adder. Mammy dear, Ayo, I Jusian Sia Burezaka, Sobe, Dana Maji, the China, Biodarawa, Angum Yalu, Biomianaza, Dima, Angum Yalu, Biomianaza, Jusian Sia, General Bioba, Sia, Siada Yoga. Ngatu mialung na ngatu miana sia. Balu ma zatin tama lu mau ba. Tama ayu ma. Cina ma amatan cuanjin na kisar kusi ba. Arah arah tu nama matu le. Cina tu jaja ba. Arah cina gongyu biaya ba. Ragu tiendi. Cina siapa siapa mari silu sian la. Arah di mana tahun le tema. Cina siapa siapa mian silu sian la. Cina gongyu biaya ba. Ayu cina tadi kisar. Jangan adam pori mata bau. Jangan adam saya adam main siapa nama lewa. Jangan jangan uga arau pi salu maya bau. Tapi nyaman ingat sazi apa ya? Pamau kari le arau mati bau. Arau jangan layu jangan pada tau. Jangan lu le dia mau pada bau. Arau Jangan samai awna, ma awna, ma tu samau. Si dan tetiak tema jangan cang tolai apa. Ngeh wadi le, jangan cang tolai apa. Cang tolai biro, seili biro jangan ayang tolai apa. Ayang tolai apa? Nini nama hubau? Ayiru jangan blue jam ani apa? Malam ni ayat tepat jangan blue jam siapa? Ayi blue jam ni biro, jangan bi ne jam bi jam tiu jangan pibu apa. Biaya jadi juga jaga nak khusi barah. Jangan kurang sate mata dek kelip je nere. Nada kuat. Emudan cinti jare. Jangan opi le. Jangan sina. Tuaroh. Nanti cahdiau. Nanti cahdiau. Hodiau. Hodiau tu mulai dah. Gisam si. Jangan lu atama aku le iwe. Tungau si bar. Jare ma amatiau si bar. Jangan lu atama. Tua.
तू ब्लू टीचा भी तू ब्लू छेंगे ले रहा चनो मती बाव वो सासो लो चे कोजी अच्छी जंतु याव गो बाय तू वे भी बाव अते वो आ रहा ऐ याव बसी नाउ नहीं चालो चे नाउ याव याव वो कोटी नाउ याव याव ला अरे वो वो कोटी चना कोरी मार प्यातना मशीब में चनो अंगे मार जरा प्यातना शी पालू ले जा चना साउ फाबू रेलू रेती बाले में चना रू अच्छा मा मच हो जरे अमाटिया उसी बार तू उन्हें जरा तो आ मैं खले हु अकोरी जिया जा रे हाउ तो आ लोंजी सोलचें ठसी ने डा ढाउडी डा बी बियां वोट तू आगा चना रू जरा ठसी ने प्यो ढाउडी प्यो बी बियां वो चाउ मा बाप ले चाउ डालो चे अगु अगु टाइम है योजी डी पेमा जी रो डाउन है श्यामा तू नौ आमला सु बो याई रे चनो अरा ले दीम खाना है को रहे ले साते मटे दे चनो सत्तों थे चो जल इन हलाओ मा चनो जखाइन भी ने यम्ये जों थी हो बी बार त्वारो आरो बटेन लो में से भी त्वा बार हो याउ दो सबे नौ दजी वे सी रे यम्ये जों मा बटेन मा भ्यों ने बहामा मशी चनो नने दिदी เอี้ยปี้บ่าเด้ปี้ปิ๊ดเปลี่ยนหยอดเปลี่ยนหยอดปิ๊ดออกมาอะกูตําแมอฉิกันอลุตมะหวาเว้ซอกลุยิตะคู่มาจนอุเตจောက်เตตะคาเปลี่ยนลุบ่าอุเตเตยะเด้จောက်เตเตยะเด้บีลัมยีริทั้นอะเด้มัสลาผ่ออะเด้จนอเซียนด่าบ่าเว้ดําแมอะริมาอลุลุงนี่นะจนเยจ้วนจิหมู่ตะคู่ทับป่อลาบ่าเด้อะร่าอ่อเอนจิเนียร์ม้าตาลุบตะเด้ดิมาเอนจิเนียร์ริบาลุเซียนตีบ่าเลยมา ตีอูโรไลฟ์ตัวเลเวลรู้จี้เนี่ยมาจนอําเตอนุสิทธิ์ป่ะอําเตอนจ้วนจิ้นตะราตะซินทุ่มแม้ญิญิยะตะผักกันมาตะราตะซินทุ่มแม้ญิยะตะผักกันอ่ะหนั้นซี้หลอกชื่อเดอ่ําแม้ดิบักกะชื่อเดหนั้นซี้หลอกอ่ําก็ญีอ๋องจี้เอาไอ้ห่าวญีอ๋องไม่จี้เลยสิไอ้ตะถาลวยตับป่ะだแม้จนอนุปัญญาตะมาผิ่แม้กอมูโลล่ะไม่ติอะห่าวจนตะอาจ้วนจิ้นป่ะดิบักกะชื่อเดหนั้นซี้หลอกห่าวจี้ โฮบักกะนันซีลောက်เมียนยะได้อ่ำแม่จิอะราปี่တော့มาหนีผู้คอนกรีตลောင်ตะคาถัดตะดีตระดะซินซอเปติยาจอบาเรอะไรห่าโจนอินจิเนียร์ม้ากะนอกปั่นจนอโหเวล้วยบาจนอเวดาวชอกจิเกบาไอ้ตระดะละเปียวปี่กะจูลาซวยแม้จูตระดะเกเจจูซวยแม้สุเรอะฉิงมาคนะปีติติเวล้วยบา ตราปีอเจมาอารมณ์ปองคนปีเว้ยสิบาจนอญาเว้อ่ําหมัดกูจี้เอาเมอุษาเบ้เบ้อ่ําหมัดเนี่ยดอกชอกจี้ละเดอะตั่วคนปีติติล้วยตัวบาไอ้มาจนอเอาลุบยกบาพี่รอมาแกซาปีเนเรวนเนาะเมซุบิรอจนอยางกุนตัดละบายางกุนตัดละไอ้รอจนอยิยะจักกะซายีพุสร่าบ่ฮู้เตยบาจนอซายีจินซัย แล้วกองๆไม่ใช่ตีบ่ดังแม้จนเราอ่ะตื้อจุอมหายชื่อนี่บ่ดังแม้จนเราซายี้แม้เสร็จยั่วจะไม่เข้าบ่ดีจนกูอ่ะปัจจีกูซ้ําซ่าดาบัจจีดีไซเนอร์หลุบบ่ไอ้มาตูนเนี่ยจนเราปัจจีดีไซน์ไลท์หลุบออกบ่ดีปัจจีดีไซน์หลุบออกไอ้คิดก็ไม่ล่วยล่ะบ่กูจนเราคอมพิวเตอร์นี่ไม่พอดีแค่เปาะ 哎，三面那对面那盖路线，俺是也要吧。三面那对面那盖路线，不是俺是也滴滴要吧。哎，三面那幺二三盖路线，咱那路不是得掏价吧？得掏价吧？咱们咱那路也他们啥子一个，咱那个超越了价的吧？咱那路三面那那车了，没干呢，咱那路啥物事也是没比吧。那么最啥比啥，对吧？里面下面那卡。 ထောင်းထားတဲ့စားပေးပါကျွန်တော်သူစီမှာဖျားစာကိုရောင်မြန်နဲ့မှုကင်စာဥတီထုတ်ပါအဲ့ဒီဟာကိုကျွန်တော်တနေ့ကိုစာမျက်နှာ20ရောင်းအောင်ကတ်ပါအဲ့ဒီမှာလဲကျွန်တော်အလုပ်ပြုတ်ခဲ့ပါဘာမှမဟုတ်ပါဘူးဖျားစာနဲ့မှုကင်စာရောကတ်မိကျွန်တော်ဒီရောင်မြန်ကိုအရင်ကတ်ပါတယ်ဖျားစာကိုအရင်ကတ်ပါ ကလည်းတော့အဲဖျားဆောင်မှာဘာပါလဲဆိုဖျားရှင်ကိုရောမြတ်ကြီးတဲ့တာဝတိပြည်ရနေပြီးတော့နောက်လိုက်နောက်ပါအချွေရ900နဲ့တူကောင်းကင်ခီရနေပြီးတော့ဇန်သမာဘတ်နဲ့ကြွတော်မူသည်တဲ့ပြီးတော့ကျွန်တော်အမှုကင်နဲ့စာပလင်းနှင်းမောင်းနဲ့မာကတ်
sablin ni mau biore. Hei, ma biene. Menu alu nga pan lai. Me ya nao lai nao ba alu le di amu de wong khan na bi, me wong khan mu be jian lo de zo. Pa ya. Pa ya, jian lo lou ma pan khan lai ya. Emma, jian lo lou biu ba. เสียเลยเลยสิเราจะเนาะดูจงเปียวว่ามั้งอ่าอะไรมาจะเนาะดูการทุกข์ผิดใจจะเนาะเอ็งเปลี่ยนได้ป่ะเอ็งเปลี่ยนได้เอ็งเปลี่ยนเลยสิจะเนาะมีอะจะเนาะกูดูนี่ว่าตุ๊ดตาลีอะเราเยี่ยมต่ออู้ป่ะอ่าจะเนี่ยจิมมี่มีอะมีอะจะเนาะมีอะไรอ่ะเอ้ามองจีเอจีบีเอเนี่ยเจ็ดตีต้องเนี่ยลูกที่หามีอะไรที่ลูกพิจารณาอะไรพิจารณาอะไรเนี่ยอะไรก็ส่งลูกไปก่อนมั้ย งาบ้าตีลาเรามาตุรามีเรียกกันดับบาจิลุนฉันนั่งกันลีบาลูลูจูตัวอะไรจันนวาเลยสายเสียพิมพ์มาคำว่าสกาห์นันเนตัลละอันโอจิมีเอตุรามีเรียกกันดับบาจิลุนเลยสิเนาะฉันนั่งกันลีบาโรลูลูลงดอเรทินาเวอ่าดีสกาบิโอเรตตั้งอารมณ์เลยเลยมีอาชีพอะไรเรื่องเดี๋ยวเราบูดากันดมากันตั้งกันที่แค่ดมหัวเบาแต่ลุนยันที่เอาเยอะดุยเบาเลยอันนั้นจิมีเรียบเบา ตุ้มยาเมียกันนะบ้าจิ๋วลงเลยจีจิ๋มเย่ตุ้มยากูเลี้ยมุมาเบียวเนี่ยกูเสียร้องกูมาแก้มียาวมันเนื้อจิ๋วซะอันนี้อะไรอะไรเยอะมาอะไรเยอะมาตุ้มยาเบียสีโคมาเบียวเนี่ยกูไอเดียเบกองไหนลุไหนหวังมันเอาไม่ได้ ตุ้มยาตะตะบุมาเปียวเนี่ยก็กูรำยองเนี่ยจ้ามาตียองมันเนี่ยจูซ่าเนี่ยกามิดูอ่ะบัวเว่ยเอเนียมาตะขาบเช็ดดีเลยยามูบีรับปัญญาเนี่ยเว่ยเอจ้าเจ้าใจยังไม่เนาะกูเพนน่ะมูเว่ยลูกเว่ยมันเอาไม่ดีอันนี้จิมมี่เดียร์เราไม่ยาวเอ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 เ
ြမီတွေနဲ့လိုက်သွားကျော်အားတကူကြီးဖျားတက်ကဲငါဆိုတဲ့တိုင်းလိုက်ဆိုဆိုကျွန်တော်လိုက်ဆိုရတာရှင်ဖျားအရှင်ဖျားကျွန်တော်စောကြည့်ပြီသည်ကျွန်တော်စောကြည့်ပြီသည်သူရမေရီယာကိုသူရမေရီယာကိုယာသပန့်လှူဒန်းမှသည်ဖျားယာသပန့်လှူဒန်းမှသည်ဖျားလှူတယ်ရန်ကုန်ပြန်လာတယ်အလုပ်လုပ်ဖို့ရန်ကုန်ကတငယ်ချင်းနဲ့တွေ့တော့မနေနိုင်ဘူးပြန်တောက်ချင်တယ်ယောဟာဖျားမှလှူတာတော့ဘလို့လုံးဝမှမသိဘူးအဲနဲ့ရန်ကုန်ကတကူကြီးဖျားပြန်သွားတယ်သွားပြီးတော့ပြန်ရှိခိုးပြီးတော့ပြောရတော့အရှင်ဖျားတပြည့်တော့ယောဟာဖျားမှတော့လှူရန်နာပါတယ်ဖျားအခုမနေနိုင်လို့ပြန်တောက်ပါတော့မယ်ဖျားအဲ့တော့ဖျားအချင်းချင်းသာပြောလိုက်ပါတော့ဖျားဘုရားအချင်းချင်းပြောတော့ပူရင်းနှီးပါတယ်ဘုရားကျွန်တော်မှလုတ်တက်တဲ့အချင်းတစ်ခုရှိတယ်ကျွန်တော်မှအဆင်မပြေတာကြုံတိုင်းကျွန်တော်ညဘက်ဆိုလို့ရှင်ကျွန်တော်ဒီညဘက်ဒီပါတယ်ဆိုလို့ရှင်အပြင်ထွက်ပြီးတော့ကျွန်တော်လာမင်းကြီးကိုကြည့်တတ်ပါတယ်လာမင်းကြီးကိုကြည့်လို့ရှင်ကျွန်တော်ရဲ့ကျွန်တော်ခံစားမှုသူ့ဓာတ်ပေါ်နော်သူ့ဓာတ်ကဘာလဲတော့မသိကျွန်တော်နဲ့ကိုက်ရင်ကိုက်နေမှာကျွန်တော်အဲ့ဒါကိုကြည့်လိုက်လို့ရှင်ကျွန်တော်စီကခံစားမှုတော်တော်များများကိုသူကဆွဲယူသွားတယ်လို့ခံစားရတယ်ကျွန်တော်တခုခုအစင်မပြေတိုင်းအိုင်လာမင်းကြီးကိုကြည့်လိုက်လို့ရှိရင်ကျွန်တော်စိတ်ခံစားမှုတော်တော်များများပေါ့သွားတယ်လို့ကျွန်တော်အမြင်လဲခံစားအဲ့မှာကျွန်တော်လာမင်းဖန်ပွဲစတဲ့ပုံမြင်လေးတစ်ပုဒ်ကိုညပေါင်းများစွာဒီလာမင်းကြီးကိုကြည့်ပြီးတော့ကျွန်တော်ပုံမြင်လေးတစ်ပုဒ်ရခဲ့ပါတယ်အဲ့ပုံမြင်လေးကိုနားထောင်ကြည့်ပါရှေးခါအင်မတန်မောက်အလိုရမက်ကြီးတဲ့ဘယင်တစ်ပါးရှိတယ်သူကသူရှိနေတဲ့နေရာတစ်ခုနဲ့တည်းသူကမကျဉ်းနှံ့နိုင်ပါဘူးအဲ့တော့သူနေရာဒေသအများကြီးကိုပိုင်ဆိုင်ခြင်းနဲ့ပိုင်ဆိုင်ခြင်းနဲ့ဆိုတော့ဘာလုပ်ရမှာလဲစစ်ပြူရမှာဒါမှမဟုတ်လို့ရှင်စီယုံရမှာသူကယောဟန်ချုပ်ဆက်ကိုစီယုံတယ်စီယုံမှာသူ့စီမှာစစ်သည်အင်အားပြည်လာတဲ့အခါမှာအရှိယူဇနာပေါင်းမြောက်များစွာသူစစ်ချီတယ်စစ်တိုက်တယ်ရက်စက်မှုလိုပဲဆိုဆိုပညာရက်လိုပဲဆိုဆိုသူရဲ့ပိုင်ဆိုင်လိုမှုပြင်းပြတယ်လို့ပဲဆိုဆိုရှေ့ယူဇနာပေါင်းမြောက်များစွာကိုသူပိုင်တယ်ကဲတာမန်လူတယောက်အနေနဲ့အရှိယူဇနာပေါင်းမြောက်များစွာပိုင်လို့ရှိရင်ဘာဆက်လို့ရမှာလဲဘာဆက်လို့တော့မှာလဲ
ာမှမလိုတော့ပါဘူးကျွန်တော်တို့အိမ်ရှိတယ်ကိုယ့်အိမ်လေးကစီပင်သားရမြောင်းလေးကြော်ပြီးတော့ကျူးကြော်ပြီးတော့နေလို့ရှိနေအောင်ကျွန်တော်တို့ကအဆင်ပြေနေလားသိရမလို့အဲ့လောက်ယူဇနာပေါင်းမြောင်းမြောင်းဆိုတော့သူပိုင်သွားတယ်ဘာမှလုပ်စရာမလိုတော့ပါဘူးဒါမဲ့ခုနကျွန်တော်ပြောတဲ့အလိုရမက်ကြီးတဲ့အတွက်သူကအရိယာအရှိယူဇနာပေါင်းမြောင်းမြောင်းဆိုတာစစ်တီတွေသူကပြန်စုတယ်ပြီးတော့စစ်မုံတန်တဒူဒူနဲ့သူကအနောက်ဘက်ကိုပြန်တိုက်တယ်အနောက်ယူဇနာပေါင်းမြောင်းမြောင်းဆိုတာသူတိုက်တယ်ခုနကျွန်တော်ပြောသလိုပဲပိုင်ဆိုင်လူမှုရှိရလို့ကပိုင်ဆိုင်မှုအတွက်ကိုပဲလုံးကြတယ်အဲ့တော့အလိုရမက်ကြီးတဲ့အတွက်လူကလည်းအလိုရမက်အတွက်ပဲလုံးတယ်သူ့ရဲ့ပညာရလို့ပဲဆိုဆိုသူ့ရဲ့စစ်ပညာလို့ပဲဆိုဆိုသူရတယ်ပြီးတော့တောင်းတဲ့မြောက်ကိုသူထပ်တိုက်တယ်ကဲအားလုံးသူပိုင်သွားပါပြီတဲ့ကဘာမြေတစ်ခုလုံးပိုင်သွားတဲ့လူတယောက်အနေနဲ့ဘာဆက်ပြီးတော့ပိုင်ချင်ရမှာလဲဘာမှပိုင်စရာမလိုတော့ပါကဘာတစ်ခုလုံးသူပိုင်သွားပြီ။ဘာဆက်ပိုင်ရမလဲ။ဘာမှကျွန်တော်အနေနဲ့ဒီဟာပရိသတ်အနေနဲ့ဆိုဘာမှပိုင်စရာမလိုတော့ပါဘူး။ဘာမှပိုင်ဆိုင်စရာမရှိတော့ပါဘူး။အဲ့လိုပဲမြင်ကြမှာပါ။ဒါပေမဲ့သူ့ရဲ့အလိုရမက်ကအဲ့လောက်နဲ့မတင်းနေဘူး။ကောင်းကင်ကလမ်းမင်းကြီးကိုပိုင်ကျင်နေတယ်။ကောင်းကင်မောလမ်းမင်းကြီးကိုပိုင်ကျင်နေဆိုတာကောင်းကင်မောလမ်းမင်းကြီးဆိုတာတဘာဝတရားပါ။အဲ့ဒီဟာကိုပိုင်ကျင်လို့ तू ကစီးရုံလို့မရပါဘူး။ကနရောလို့သူစီမှာရှိတဲ့စစ်တီအင်အားနဲ့ဒီလမင်းကြီးကိုတက်ပြီးတော့တိုက်လို့မရပါဘူး။တဘာဝတရားပဲလူတိုင်းပန်ဆိုင်권ရှိတဲ့အရာပဲ။ဒီဟာကို तू ဘလို့မှတက်ပြီးတော့တိုက်လို့မရပါဘူး။အဲ့တော့ तू ဒီဟာကိုလည်းပိုင်ကျင်တယ်။ဘာမှလည်းလုံးစရာမရှိဘူး။ကဲဘာလုပ်ကြအောင်။လွယ်ပါတယ်။ကဘာမြူပိုင်ဆိုးရတယ်ဘယင်မဲ။ဟာရီကောင်းငယ်မောလာမင်းကြီးငါဝယ်လိုက်ပါပြီတဲ့ပစံလည်းမပေးဟပါဘူးသူ့ရဲ့အမိတ်တခုနဲ့တင်ဒီလာမင်းကြီးသူပိုင်လို့ရတာပဲဒီလာမင်းကြီးကိုငါဝယ်လိုက်ပါပြီကဲပြီးသွားပါပဲဆိုတော့ဒီလာမင်းကြီးကိုဒီဘရင်ကြီးပိုင်သွားတဲ့ထားပါတော့ तू ကဘာလုပ်လို့ရမှာလာမင်းကြီးဆိုတာသဘာဝတရားပါအချင်းတိုင်ထွက်လာတယ်အချင်းတိုင်ဝင်သွားတယ်အဲ့ဒီဟာကိုလာမင်းကြီးကဒီညတော့ငါမတွေ့ကြင်လို့မင်းမထွက်နဲ့ဆို तू တားလို့မရပါတဘာဝတရားကိုဘသူမှတားလို့မရပါဘူးအဲ့တော့သူဒီလမင်းကြီးကိုပိုင်တော့ဘာတန်မှုရှိမှာလဲသူ့အတွက်ဘာတန်မှုမှမရှိဘူးဒါပေမဲ့သူ့ရဲ့လူအင်ဆန္ဒလူရမက်ကတအားကြီးတဲ့အခါကျတော့တဘာဝတရားကိုသူတားလို့မရဘူးမရတဲ့အတွက်ကဘာလေးကဘာမြေလောကကိုသူပိုင်တာပဲလေလူတိုင်းကိုသူပိုင်တာပဲသူပိုင်နေဟောကန့်သက်တယ်ဆိုတော့လူတစ်ယောက်ကသူကန့်တလို့မရတဲ့ဟာကိုဘယ်တော့မှမကန့်တော့ကန့်တလို့ရတဲ့လူကိုပဲကန့်တတယ်ဒါလူတွေရဲ့ထုံးစံအခုဘင်းကြီးလို့ပဲသူကလမင်းကြီးကိုသူကန့်တလို့မရဘူးအဲ့ဒီတော့သူလူတွေကိုကန့်တတယ်လမင်းကြီးကိုမကြည့်ရအောင်ဆိုကြပါတော့ကျွန်တော်တို့သဘာဝတရားလူတိုင်းကိုပေးရတဲ့ဒီလမင်းကြီးကိုလူတိုင်းကြည့်ခွင့်ရှိတယ်ကျွန်တော်တို့လည်းကြည့်ခွင့်ရှိတယ်အားလုံးလည်းကြည့်ခွင့်ရှိတယ်လမင်းကြီးကိုမကြည့်ရပါဘူးကဲကြည့်တော့ဘာဖြစ်လဲဘာမှမဖြစ်ဘူးဒါပေမဲ့အလိုရမက်ကြီးတဲ့ဘယင်ကအဲ့လိုမစဉ်းစားပါဘူးသူနောက်တစ်ခုထပ်စဉ်းစားလမ်းမင်းကြီးကိုမကြည့်ရပါဘူးပထမအကြိမ်ကြီးရင်ဒံငွေဒုတိယအကြိမ်ကြီးရင်ထောင်းတန်တတိယအကြိမ်ကြီးရင်သီးတန်နဲ့တဘာဝတရားကိုအမိတ်ချလို့မရတဲ့အခါမှာသူကလူကိုအမိတ်ချတယ်ပထမတစ်ကြိမ်လူတွေကြည့်တယ်ကဲဒီလမ်းမင်းကြီးကိုကြည့်တယ်မိသွားတာဒံငွေအော်အဲ့ဒါဆိုရင်တော့တော်ပါရဲ့ဒုတိယအကြိမ်ကြီးလို့မိထောင်းတန်အော်ဒါတော့မတန်တော့ဘူးမတန်မရာဖြစ်ပြီတတိယအကြိမ်ကြီးရင်သေးတန်းနဲ့ဒါတော့ပူဆိုးပါပြီအဲ့တော့လမင်းကြီးကိုဘယ်သူမှမကြည့်တော့ဒါပေမဲ့ဘယင်ရဲ့စိတ်တယ်မှာဒီလမင်းကြီးကိုတယောက်ယောက်ခိုးကြည့်နေတယ်အမြဲတမ်းသူထင်တယ်ပိုင်ဆိုင်လူမှုပြင်းတဲ့လူမှာတန်တရားစိတ်ဆိုတာအမြဲရှိပါတယ်။ကမ္ဘာလောကကြီး၆ကပ်သွားတယ်။ညဘက်မှာဒီလမင်းကြီးကိုကြည့်မိမှဆိုလို့တယောက်မှမထွက်ဘူး။ဒါပေမဲ့ဒီဘရင်ကြီးရဲ့စိတ်ထဲမှာသူ့လကိုသူ့ရဲ့လမင်းကိုတယောက်ယောက်ခိုးကြည့်နေတယ်လို့သူထင်တယ်။ဘယ်သူမှမကြည့်တော့ဒါမဲ့သူကတိုင်ငန်းလှည့်လေ။ပထမအကြိမ်အဲ့ဒီသူတိုင်ရလှဲ့လေနေတော့မှမတော်ဆလမင်းကိုကြည့်မိတဲ့လူက
ထောင်ဟိုကျင်းတန်းငွေတန်းဒုတိယအကျင့်ထမီထောင်တန်းတတိယအကျင့်မီတီတန်းတဲ့အဲ့တော့ညကဘာမီရဲ့ညခင်ကအကုန်လုံး၆ကတ်သွားတယ်တယောက်မှလမင်းကိုကြည့်ချင်စရာမရှိတော့ဘူးဘသူမှညဘက်မှာအပြင်းမထွက်တော့ဒါပေမဲ့ဘရင်ရဲ့စိတ်ထဲမှာဒီလမင်းကိုညဘက်မှာတယောက်ယောက်ခိုးကြည့်နေမှလို့သူတန်လျာရှိတယ်အဲ့တော့သူ့ဒုက္ခသူရှာပြီးတော့ဒီလေးဒီအရှင်းနောက်တောင်းမြောက်ယူဇနာပေါင်းမြောက်များဆိုတော့သူကတိုင်ငန်းလှဲ့လှယ်နေရတယ်တယောက်မှမတွေ့ပါဘူးတယောက်မှမတွေ့ပါဘူးဒါပေမဲ့သူ့မှာသူ့တန်တရားကလည်းမပြီးပါဘူးမပြီးတဲ့အတွက်သူကအဲ့ဒီတန်ငန်းလှဲ့လေဒါပေမဲ့တ냐ကြတော့လမ်းပေါ်မှာခလေးတယောက်ကိုသူတွေ့ပါတယ်တဲ့သူကထူးဆန်းသွားတယ်ညဘက်တယောက်မှအပြင်းမထွက်ညဘက်၆ကန့်နေတဲ့အချိန်မှာဒီခလေးကိုမြင်တဲ့အတွက်သူထူးဆန်းသွားခလေးကဘာမှမဟုတ်သူ့ရှေ့ကရေကွက်ကလေးတစ်ခွက်ချပြီးတော့သူကြည့်အဲ့ဒါဘယင်းရတူးတူးဆန်းဆန်းနဲ့ဟဲ့ခလေးငါဘရင်လာတာမင်းမမြင်ဘူးလားလို့ပြောတယ်ခလေးက तू ပြောတာကိုမကြောက်ပါဘူး तू ရေကွက်ကလေးကို तू ကြည့်နေတာပါအဲ့နဲ့ဘရင်ကပူဒေါသထွက်ပြီးဟဲ့ခလေးမင်းငါပြောနေတာမကြောက်ဘူးလားဆိုတာခလေးကမွန့်ကြည့်တယ်အော်အရှင်မင်းကြီးပဲတန်ငန်းလှဲ့လှဲ့လှယ်လာတယ်ထင်တယ်အော်အဲ့ဒါဆိုဆက်ပြီးတော့လှဲ့လှယ်ပါကျွန်တော်လည်းတော့မဆိုင်ဘူးဆက်ဘရင်ကပူပြီးတော့ဒေါသထွက်ကျွန်တော်ဖာသာကျွန်တော်ရေကွက်တယ်ကဖမ်းမိတာတယ်လာမယ်ပါဆိုရပါတော့လူတယောက်မှာပိုင်ဆိုင်မှုများလို့ရှင်ပို့ပြီးတော့ပိုင်ဆိုင်ခြင်းကြတယ်အဲ့ဒီထက်ပိုများလို့ရှင်ပို့ပြီးတော့ပိုင်ဆိုင်ခြင်းကြအဲ့ဒီတော့သူ့ဘာသာသူตายာလို့လည်းရတယ်ကျွန်တော်တို့လူတယောက်အနေနဲ့ဆိုလို့ရှင်ဒီရေခွက်တွေကဖမ်းရတဲ့လမင်းနဲ့လဲကျွန်တော်တို့ဘဝကိုကျွန်တော်တို့ตายာလို့ရပါတယ်ကောင်းကင်ဘဝလမင်းအကြီးမပိုင်လို့ရှင်တော့ကျွန်တော်တို့ဘဝမှာကျွန်တော်တို့ပိုင်လာတဲ့လမင်းလေးရှိပါတယ်အဲ့ဒီရေခွက်တွေကလမင်းလေးပဲဖြစ်ပါစေကျွန်တော်တို့အတွက်ตายာလို့ရပါတယ်အဲ့အတွက်ဘသူ့မှာအနှောင့်အယှက်မဖြစ်ပါဘူးဒါပေမဲ့ပုံမြင်တဲ့ဘယင်ကြီးအလိုမဟုတ်ပါဘူးသူ့ရဲ့ဒီအလကားရရတဲ့သူ့အလကားရရတဲ့လာမင်းခလေးစီမခလေးရအရိဟာကိုအလကားရတဲ့အတွက်ကိုသူမကြင်နဲ့ပါဘူးမကြင်နဲ့တဲ့အတွက်ခလေးရှိရရေကွက်ကလေးကိုတွန့်ပစ်လိုက်ပါတယ်အဲ့လာမင်းကိုမလူချင်းလို့ခလေးကြည့်နေတဲ့လာမင်းကိုမလူချင်းလို့သူတွန့်ပစ်လိုက်ပါတယ်ကဲတခုပြောမယ်ကျွန်တော်တို့မှာပိုင်ဆိုင်မှုအကြီးမရှိပါဘူးကျွန်တော်တို့စီမှာရှိတဲ့ပိုင်ဆိုင်မှုတသေးလေးကိုတွန့်ပစ်လိုက်လို့ရှင်ကျွန်တော်တို့အနေနဲ့ဘာလို့ဆရာရှိမှာလဲလူတိုင်းတခုပဲတွေးမှာပါငိုကြမှာပေါ့သူနဲ့လည်းမဆိုင်ဘူးကိုယ်စီမှာရှိတဲ့ပိုင်ဆိုင်မှုလေးကလည်းတသေးလေးဒါပေမဲ့ကိုယ့်ဘာသာကိုကျင့်တတ်တယ်ဒီကျင့်တတ်နေတဲ့လမင်းလေးကိုတွန့်ပစ်လိုက်လို့ရှင်ဘလို့နေကြမှာလဲအားလုံးငိုကြမှာအလုံးနဲ့ဒီလိုပဲတွေးကြမှာ။ဒါပေမဲ့ကျွန်တော်ပုံမြင်နေတာခလေးကအဲ့လိုမတွေးပါဘူး။ तू ကပိုကြီးတဲ့ရေကန်တစ်ခုကိုပြေးသွားပါတယ်။ပြီးတော့ तू ပြောတယ်။ကျေးဇူးပါပဲဘရင်ကြီးရဲ့။အရင်တော့ကျွန်တော်ဒီရေခွက်တည်းကလမင်းကိုစွဲလန်းနေတာ။အဲ့ဒီလမင်းကကျွန်တော်မခွာနိုင်တော့ကျွန်တော်လမင်းသေးသေးလေးပဲပိုင်ခဲ့တာ။အခုတော့ဘရင်ကြီးရဲ့အကောင်းမှုနဲ့ကျွန်တော်ပိုကြီးတဲ့လမင်းကြီးတစ်ခုပိုင်ပါပြီ။ဆိုကြပါတော့နောက်တစ်ခုပြန်တစ်ခုပြန်တွေ့မှဆိုလို့ချင်းကျွန်တော်တို့အရှိရကျွန်တော်တို့ပိုင်တဲ့လမ်းမင်းလေးတသေးလေးကိုတွန့်ပစ်လိုက်လို့ရှိရင်ကျွန်တော်တို့ငိုနေကြမှာလားဒါမှမဟုတ်ကျွန်တော်ပုံမြင်နေရခလေးလို့ပူကြီးရဲ့လမ်းမင်းကြီးသွားကြမှာလားဟုတ်ပါတယ်ရေကန်ထဲလမ်းမင်းကြီးပူကြီးပါတယ်အများကြီးကြီးပါတယ်ခုနကသူတွေ့ခဲ့တဲ့ခွက်တည်းကလမ်းမင်းလို့မဟုတ်တော့ပါဘူးရေကန်ထဲကလမ်းမင်းဖြစ်သွားပါပြီအများကြီးလည်းကြီးသွားပါပြီအဲ့လမ်းမင်းကိုခလေးပိုင်သွားပါပြီအဲ့ဒါဘယင်ကြီးကောင်းမှုနဲ့ तू ပိုင်သွားတာပါဘယင်ကြီးကသာမတွန့်ပစ်ခဲ့ရင် तू ရေခွက်တည်းကလာမင်ကိုပဲ तू ဆွဲလန်းနေမှာပါအခု तू ရေခံထဲကလာမင်ကြီးပိုင်ပါပြီတဲ့ဘယင်ကဘာလုပ်မှာလဲဒီရေခံကိုတွန့်ပစ်လိုက်လို့ရှင်တော့တကယ်ညှွန်လင်းချက်ရှိတဲ့ခလေးတယောက်ကမြစ်ချောင်းအင်းအန်ကြီးသွားမယ်မြစ်ချောင်းအင်းအန်တွန့်ပစ်လိုက်လို့ရှင်တော့ပူကြီးတဲ့လာမင်ရဖို့အတွက်ပင်လယ်သမုဒ္ဒရာကြီးသွားမယ်အဲ့တော့ဒီကလေးရဲ့မျောလင်းချက်ကိုဘလို့မှအဆုံးသတ်နိုင်မှာမဟုတ်ပါဘူးကျွန်တော်တို့မှမျောလင်းချက်ရှိလို့ရှိရင်ကျွန်တော်တို့ရဲ့မျောလင်းချက်ကိုဘလို့မှအဆုံးသတ်နိုင်မှာမဟုတ်ပါဘူးအဲ့တော့
ရုံမကောက်ကြည့်တဲ့ဘုရင်မဲလေးတကဘာလုံးတော့သူပိုင်ပြီးတော့လာမင်းတော့အလကားဝဲတယ်ဘုရင်မဲဒီလောက်တော့သူသိတာပေါ့ဒီကလေးကိုအဆုံးသတ်အောင်ဘယ်လိုလုပ်လွဲပါတယ်ကလေးရဲ့မျက်လုံးသူဖောက်လိုက်ရုံပါပဲဆိုကြတော့ကျွန်တော်တို့ရဲ့မျောလင်းချက်ရှိတဲ့မျောလင်းချက်တစ်ခုကိုတွန်ပစ်လိုက်လို့ရှင်တော့ကျွန်တော်တို့သီးခံလို့ရပါတယ်ပိုးကြီးတဲ့မျောလင်းချက်ရှိလာတယ်အဲ့ဒီဟာကိုတွန်ပစ်လိုက်ကျွန်တော်တို့မှာထပ်ပြီးတော့မျောလင်းစရာရှိပါပြီ။ဒါပေမဲ့အသားနာအောင်လှုပ်လာလို့ရှိရင်ဘယ်သူမှတိခတ်နိုင်မှာမဟုတ်ပါဘူး။လူတိုင်းအသားနာအောင်လှုပ်တဲ့အတွက်ဘာဖြစ်မှာငိုကြွေးကြမှာပဲ။လူတိုင်းငိုကြမှာပဲ။ဒါပဲမျောလင်းချက်ရှိတော့တယ်။ကျင်းစဲယုံငိုယုံအပြင်ဘာမှမရှိတော့ပါဘူး။ဒါမဲ့ကျွန်တော်ပုံမြင်တဲ့ကထက်လျက်အဲ့လိုမတွေးပါဘူး။ဘရင်ကသူ့ကိုမျက်လုံးဖောက်လိုက်တာတော့သူပြောပါတယ်ကျေးဇူးပါပဲဘရင်ရဲ့အရင်တော့ကျွန်တော်ခေါင်းထဲမှာရှိတဲ့လမင်ကိုမြင်ရဖို့အတွက်12နိုင်နေ့12နိုင်ကျွန်တော်စောက်ရပါတယ်ည12နိုင်ကြာမှကျွန်တော်ဒီလမင်ကိုမြင်ရတာပါအဲ့ည12နိုင်မှာတော့ဒီလမင်ကထွက်မလာအပြည့်ဝသားမလာကျွန်တော်မသိပါဘူးလမင်ကိုတစ်ဝက်တစ်ပြက်နဲ့ကြိခဲ့ရတယ်ညတွေလည်းရှိပါတယ်လမင်ကိုတစုံတစားနဲ့ကြိခဲရတဲ့အညာတွေလည်းရှိပါတယ်အခုဘယင်ကြီးရဲ့ကောင်းမှုနဲ့ကျွန်တော်ခေါင်းထဲမှာလမင်ကြီးအမြဲတာနေပါပြီလာကြည့်ပါဦးဘယင်ကြီးရဲ့ကျွန်တော်ခေါင်းထဲမှာတန်ထည်တဲ့လမင်အပြည့်ဝကြီးဗျာလှလိုက်တာဘယင်ကြီးကသူ့ဘာမှလုပ်လို့မရတော့ဘူးကျွန်တော်ဆိုလိုချင်တာကျွန်တော်တို့အသားကိုနာအောင်လုပ်ခဲ့ရင်တော့ကျွန်တော်တို့မှာမျောလင်းချက်ရှိရင်ကျွန်တော်တို့ခေါင်းထဲကညလင်းကြလာမင်ရတော့အမြဲတာနေမှာပါပဲလောကမှာကျွန်တော်တည်ရတဲ့လူနှမျိုးပဲရှိပါတယ်ဘယင်ကြီးလို့လူတစ်မျိုးနောက်ပြီးတော့ခလေးလို့တစ်မျိုးလူကောင်းတဲ့လူဆိုးပါဘယင်ကြီးလို့လူဆိုးတွေလဲကျွန်တော်တို့မှာအများကြီးရှိပါခလေးလေးလို့ညလင်းကြရှိပြီးတော့သူ့ညလင်းကြတဲ့သူလူကောင်းဖြစ်နေတဲ့လူလည်းအများကြီးပါပဲခဲတဲ့ချုံဆက်နဲ့ခဲတဲ့လူပါပဲခဲတဲ့ချုံဆက်ကအမြဲတမ်းပြောပါတယ်မင်းဘဝကိုငါတုံးပြစ်တာသူကခဲတဲ့ကိုပြောတယ်မှန်ပါတယ်ခဲတဲ့ချုံဆက်အနေနဲ့ပြောမဲ့ဆိုလို့ချင်းခဲတဲ့ချုံဆက်ကခဲတဲ့ကိုအမြဲတမ်းတုံးပြစ်နေတာပါသူ့အနေနဲ့တွေးရင်မှန်ပါတယ်ဒါပေမဲ့ခဲတဲ့အနေနဲ့ပြန်တွေးတယ်ကျေးဇူးပါပဲခဲတဲ့ချုံဆက်ရဲ့ခမရကျွန်တော်ဘဝကိုထပ်မြအောင်တွေးပေးနေတာခဲရန်ကလည်းသူ့အနေနဲ့လည်းသူတွေးတယ်ခဲရန်ချုံဆက်ကသူ့ဘဝကိုထက်မြောက်အမြဲတမ်းတွေးပေးနေတာဆိုပါတော့နောက်ဆိုတစ်ခုပဲပြောမယ်ခဲရန်ချုံဆက်ဆိုတာလူတိုင်းကိုအဖြက်လုပ်တဲ့လူတစ်ယောက်ကဘယ်တော့မှခဲရန်ချုံဆက်လို့လူဟာသူ့တမိုင်းကိုသူမရေးနိုင်ပါဘူးခဲရန်လိုလူကပဲသူ့တမိုင်းကိုသူရေးနိုင်ပါတယ်ကျွန်တော်တို့ဘုရားရှင်ကိုရောမြတ်လက်ထက်ကကျွန်တော်ဒီစကားကိုအရန်ပြောရမှာမဟုတ်ဘုရားရှင်ကိုရောမြတ်လက်ထက်ကအဲ့ဒီစကားပေါ်ခဲ့မှုပါတယ်အခုကျွန်တော်တို့တွေးနေတာဒီခဏချုံဆက်ဆိုတဲ့ဟာအဖြတ်လုတယ်လို့သူကရန်သူလို့ကျွန်တော်တို့တွေးမိကြလိမ့်မယ်အဲ့လိုမဟုတ်ပါဘူးဘုရားရှင်ကိုရောမြတ်လက်ထက်ကဒေဝရမြေမြူတဲ့အချိန်မှာညီတော်အနန္ဒမင်းသားဘုရားရှင်ကိုရောမြတ်ကိုလာပြီးတော့ရှောက်ပါတယ်အရှင်ဘုရားရဲ့ရန်သူတော်ဒေဝရတော်မြေမြူရှာပြီဆိုတော့ဘုရားရှင်ကိုရောမြတ်ကပြန်ပြောတယ်จิตသားအဲ့ဒါရန်သူတော်မဟုတ်ငါရဲ့ပါရမီဖြစ်ပဲဖြစ်တယ်ဆိုတော့ तू อ่ะကျွန်တော်တို့อ่ะရန်သူလို့မြင်တယ်ဒီဟိုကျွန်တော်တို့ဖြတ်နေတဲ့လူခဏတော့ခဲတဲ့ချုံဆက်လို့လူကိုကျွန်တော်တို့อ่ะဟိုရန်သူလို့မြင်တယ်မဟုတ်ပါဘူးပါရမီဖြစ်ပဲပါသူတို့ပါရမီဖြစ်လို့ကျွန်တော်တို့ပို့ပြီးတော့ခြုံများလာတာမြစ်တာတရားနဲ့ကြည့်လို့ရှင်ကျွန်တော်တို့အကုန်လုံးအေးချမ်းပါတယ်မြစ်တာဒီအေးတဲ့အရာကဒီအပူအမြင့်ဒီမာနအရှိဒီတန်တရားတန်တရားဆိုတော့ဘလောက်ရှည်မှန်းကျွန်တော်တို့မသိကျွန်တော်တို့ပါရမီဘလောက်ဖြည့်ခဲ့လဲဆိုတာကျွန်တော်တို့မသိပါဘူးဒါမဲ့ကျွန်တော်တို့အခုဘဝမှာတန်တရားခီးကိုရှောက်အသက်ကြီးလာတော့နဲ့ကျေးဇူးပါပဲ
ကျွန်တော်ပြောရပြီးဘုနောက်၄နိုင်ပဲကျန်တော့လေတန်တရာဆိုတော့ဘယ်လောက်ရှည်လဲကျွန်တော်တို့မသိပါဘူးကျွန်တော်တို့အခုအချိန်မျိုးမှာကျွန်တော်တို့တန်တရာခီးကိုရှောက်နေရတာပါအရှိဘွားကျွန်တော်တို့ဘယ်လောက်ပါရမီဖြစ်ခဲ့လဲကျွန်တော်တို့မသိပါဘူးဒါပေမဲ့ကျွန်တော်တို့သိတာကျွန်တော်တို့ဘွားဒါပေမဲ့အသက်ရွယ်ကြီးရင်လာတဲ့အချိန်မှာကျွန်တော်တို့ကတန်တရာခီးကပိုတိုသွားပါပြီအများကြီးတိုသွားပါပြီပန်းနိုင်လေတပြည့်ပြည့်နဲ့နီးလာပါဒီလောက်တိုတဲ့တန်တရာမှာကျွန်တော်တို့ခုနကပြောတဲ့အမြင့်မာနမာနနေပူမြင့်လို့ရှင်ဘဝင်းနဲ့ဘဝင်းမြင့်သွားတာຢာကအပူပိုင်ဆိုင်လိုမှုတွေအများကြီးများသွားတယ်ပြီးတော့အေးမြတ်တာမြတ်တာကိုမြတ်တာတရားကိုပျောက်သွားကြတယ်ကျွန်တော်တို့ကမြတ်တာတရားနဲ့ပျောက်ကိုတျောက်ဘာလို့မကြည့်နိုင်ကြတာလဲခုနကစကားနဲ့ပြန်ပြောမယ်ဆိုလို့ရှင်လူကနှမျိုးပဲရှိပါတယ်ဓာပါပဲကျွန်တော်တို့အားလုံးကဓာပါပဲကျွန်တော်တို့ထမြနေအောင်တွေးလာတဲ့ဓာတွေပါပဲဒါပေမဲ့ကင်တဲ့လူအပေါ်မှာမူတည်ပါတယ်ဆရာဝန်ကင်တဲ့ဓာကလူနာကိုကောင်းမှုအတွက်ကင်ထားတဲ့ဓာပါလူမိုက်ကင်ထားတဲ့ဓာကကျွန်တော်တို့လူတွေကိုဒုက္ခပေးဖို့ကင်ထားတာပါအဲ့တော့ကျွန်တော်တို့ကဆရာဝန်ကင်တဲ့ဓာလူကောင်းဖြစ်ချင်လားဒါမှမဟုတ်လူမိုက်ကင်တဲ့ဓာဖြစ်ချင်လားအဲ့ဒါကိုစဉ်းစားသိခြင်းရင်နဲ့ကျွန်တော်ဆရာသမားများရဲ့ဟောပြောချက်ကိုလည်းနားထောင်ပြကြပါလို့ကျေးဇူးတင်ပါတယ်